မဲမင်္ဂလာပါဗျာဒီနေ့မှာတော့ဒီလောကုတ္တရာစိတ်တွေရဲ့အကြောင်းပေါ့နော်လောကုတ္တရာစိတ်ကအကျဉ်းအားဖြင့်ဆိုရင်တော့သူက10မျိုးရှိတယ်ပေါ့အကျယ်ချဲ့မယ်ဆိုရင်တော့သူက40ရှိတာပေါ့နော်အဲ့ဒီမှာလောကုတ္တရာစိတ်ကအကျဉ်းကိုလေ့လာကြည့်တဲ့အခါမှာဒီတိဟိတ်ပုဂ္ဂိုလ်တယောက်ပေါ့အလောဘအဒေါသအမောဟဆိုတဲ့ဒီကောင်းတဲ့ဒီအလောဘအဒေါသအမောဟ3မျိုးနဲ့နော်ပြိတ္တန်တွေနေထားတဲ့ဒီတိဟိတ်ပုဂ္ဂိုလ်တယောက်ကတရားတွေပါတွေနော်ဝိပဿနာတရားတို့ဘာလို့အားထုတ်မယ်ဆိုရင်တဲ့အနိစ္စဒုက္ခအနတ္တသဘောတွေမြင်ပြီးတော့သိသိသာသာမြင်လာတဲ့အခါမှာသောတာပတ္တိမဉ္ဇဉ်ဆိုတဲ့မစိတ်တစ်ကြိမ်ဖြစ်တယ်တဲ့အဲ့ဒီနောက်မှာတခြားစိတ်ကြားထဲမှာမရှိဘဲနဲ့မစိတ်ရဲ့နောက်မှာဖို့စိတ်ဆိုတဲ့သောတာပတ္တိဖို့ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်မစိတ်ပြီးဖို့စိတ်ကြပြီဆိုရင်အဲ့ဒီပုဂ္ဂိုလ်မျိုးကိုဒါကသောတာပန်ပုဂ္ဂိုလ်သောတာပန်အဆင့်ကိုရောက်တဲ့ပုဂ္ဂိုလ်ဒူးလို့ဒါကသတ်မှတ်လို့ရပါတယ်တဲ့နောက်တစ်ချက်ကဒီဆက်လက်ပြီးတော့အားထုတ်မယ်ဆိုရင်တော့သူကအိန္ဒြေရင့်ကျက်လာပြီးတော့အဆင့်အဆင့်ဒီတက္ကရာဂံမိမဉ္ဇဉ်ဖို့ဉ္ဇဉ်အနာဂံမဉ္ဇဉ်ဖို့ဉ္ဇဉ်အရဟတမတ်ဆိုတဲ့မဉ္ဇဉ်ဖို့ဉ္ဇဉ်မျိုးတွေအစဉ်တိုင်းဖြစ်ပေါ်လာပါတယ်တဲ့မစိတ်နဲ့ဖို့စိတ်ဒီအားလုံးဟာဘာတွေကိုအာယုံပြုလဲဆိုရင်သူကတခုတည်းသောအာယုံကတော့နိဗ္ဗာန်ဆိုတဲ့ဒီအငြိမ့်တဲ့ကိုပဲအာယုံပြုကြပါတယ်တဲ့မစိတ်တွေကတော့လောကုတ္တရာကုသိုလ်စိတ်တွေဖြစ်ပြီးတော့ဖို့စိတ်တွေကတော့လောကုတ္တရာဝိပဿစိတ်တွေဖြစ်တာပေါ့နော်လောကုတ္တရာမစိတ်အားလုံးဒီကုသိုလ်စိတ်ဖြစ်တယ်ဖို့စိတ်အားလုံးဒီကတော့အကျိုးဝိပဿစိတ်တွေဖြစ်ပါတယ်တဲ့အရေးတော်အဖြစ်ကြည့်ကြည့်မယ်ဆိုရင်မစိတ်၄ပါးကဘာလဲဆိုရင်သောတာပတ္တိမစိတ်တက္ကရာဂံမိမစိတ်အနာဂံမိမစိတ်အရဟတမတ်စိတ်ဆိုပြီးတော့၄မျိုးရှိပါတယ်ဖို့စိတ်ကလည်းပဲသောတာပတ္တိဖို့စိတ်တက္ကရာဂံမိဖို့စိတ်အနာဂံမိဖို့စိတ်အရဟတမတ်ဖို့စိတ်ဆိုပြီးတော့ဖို့စိတ်ကလည်း၄မျိုးရှိပါတယ်ဒါကအကျဉ်းအဖြစ်ဒါက10မျိုးပေါ့နော်ဒီအကျဉ်း10မျိုးကိုပဲသူကအကျယ်ချက်မှာပေါ့အကျယ်ကဘယ်လိုဖြစ်သွားလဲဆိုရင်ဒီပုဂ္ဂိုလ်တယောက်ဟာသမထဝိပဿနာနဲ့ရူပဝတ္တရကုသိုလ်ဇံတွေကိုရယူပြီးတဲ့နောက်မှာဝိပဿနာဘက်ကိုဥလှည့်ပြီးရင်ဆိုလို့ရှိရင်ယုံ nant တွေရဲ့အဖြစ်အပျက်ကိုမြင်နိုင်တယ်ပရမဇန်ဝင်စားပြီးတဲ့နောက်မှာအဲ့ဒီဇံကနေထွက်မြောက်ပြီးတော့ဝိပဿနာရှုမှတ်မှဆိုရင်သောတာပတ္တိမဉ္ဇဉ်စိုက်ပြီးတော့ပရမဇန်နဲ့ရှင်သောတာပတ္တိမဉ္ဇဉ်ဖြစ်မယ်တဲ့ဒီမဉ္ဇဉ်ရဲ့အကျိုးဖြစ်တဲ့သောတာပတ္တိဖို့စိတ်ကလည်းပဲဘာလဲဆိုရင်ပရမဇန်နဲ့ပဲရှင်းပါတယ်ဒီလိုပဲဒုတိယဇံကိုအခြေခံပြီးတော့ဝိပဿနာတရားတွေအထုတ်တဲ့ပုဂ္ဂိုလ်ဟာမတ်ဖို့တွေရတဲ့အခါမှာဒုတိယဇံနဲ့ရှင်တဲ့စိတ်ဖို့စိတ်တွေကိုရမယ်ဒီနည်းတိုင်းပဲသောတာပတ္တိမဉ္ဇဉ်နဲ့သောတာပတ္တိဖို့စိတ်တွေဟာရူပဝတ္တရကုသိုလ်ဇံ5မျိုးနဲ့အသီးသီးရှင်သွားတဲ့အတွက်ကြောင့်သူက5မျိုးစီကွဲသွားပါတယ်တဲ့လောကုတ္တရာစိတ်ချင်းသူက10ပါးကိုသူကရူပဇံ5ပါးစီနဲ့ပွားလိုက်တဲ့အခါမှာလောကုတ္တရာစိတ်အကျယ်ဖြစ်သွားတာပါတဲ့ဘယ်လိုလဲဆိုရင်သူကကြည့်တဲ့အခါကျတော့ဒီအပေါ်မှာဒီသောတာပတ္တိမစိတ်ဆိုတဲ့တစ်မျိုးရှိတယ်နော်မစိတ်တစ်မျိုးကဘာလဲဆိုရင်5မျိုးစီပွားသွားတာပေါ့ပထမဇန်နဲ့ရှင်တဲ့ဒါသောတာပတ္တိမစိတ်ဒုတိယဇန်နဲ့ရှင်တဲ့သောတာပတ္တိမစိတ်နော်တတိယဇန်နဲ့ရှင်တဲ့သောတာပတ္တိမစိတ်ပေါ့နော်ပြီးရင်စတုတ္ထဇန်နဲ့ရှင်တဲ့သောတာပတ္တိမစိတ်ပြီးရင်မှာပစ္စမဇန်နဲ့ရှင်တဲ့သောတာပတ္တိမစိတ်ဆိုပြီးတော့မစိတ်တစ်ခုမှာပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပစ္စမဇန်ဆိုပြီးတော့5မျိုးစီကွဲပြားသွားတဲ့အတွက်ကြောင့်မစိတ်တစ်ခုမှာသူကဇန်5မျိုးကွဲသွားတဲ့အခါကျတော့မစိတ်4ခုရှိတဲ့အခါကျတော့4 5 20ဆိုပြီးတော့မစိတ်ဒီ20ရှိပါတယ်တဲ့နော်ဒါအလားတူပဲဒီသောတာတက္ကရာဂံမိကလည်း5နော်ဇန်5ပါးနဲ့ပေါင်းမြှောက်လိုက်တဲ့အခါကျတော့5မျိုးအနာဂံမိမကလည်း5ပါးဖြစ်သွားတယ်အရဟတမစိတ်ကလည်း5ပါးဖြစ်ပြီးတော့သူကမစိတ်က4မျိုးတစ်မျိုးစီမှာသူကဇန်5ပါးစီကွဲသွားတဲ့အတွက်ကြောင့်သူက5 4 20ဆိုပြီးတော့မစိတ်က20ရှိတယ်ဖို့စိတ်လည်းသူကထိုနည်း၎င်းပဲပေါ့နော်ပထမဇန်နဲ့ရှင်တဲ့အရဟတဖို့ဒုတိယဇန်နဲ့ရှင်တဲ့အရဟတဖို့တတိယဇန်နဲ့ရှင်တဲ့အရဟတဖို့နော်စတုတ္ထဇန်နဲ့ရှင်တဲ့အရဟတဖို့နော်ပြီးတဲ့အခါမှာဒီပစ္စမဇန်နဲ့ရှင်တဲ့အရဟတဖို့ဆိုပြီးတော့ဒီသောတာပန်အရဟတဖို့စိတ်ကလည်းပဲသူကဇန်5ပါးနဲ့ရှင်တဲ့အတွက်ကြောင့်သူက5မျိုးကွဲသွားတယ်အဲဒါကြောင့်မလို့သောတာပန်ဖို့စိတ်ကလည်းပဲ5မျိုးကွဲတယ်တက္ကရာဂံမိဖို့စိတ်ကလည်းပဲ5မျိုးကွဲတယ်အနာဂံမိဖို့စိတ်ကလည်း5မျိုးကွဲတယ်ပြီးရင်သူကအရဟတမကလည်းပဲသူကအရဟတဖို့ကလည်းပဲ5မျိုးကွဲတယ်ဒါကြောင့်ဖို့စိတ်ကလည်းပဲ20ဖြစ်သွားပါတယ်တဲ့နောက်ဒါကစိတ်အကျဉ်းနဲ့အကျယ်နဲ့အကြောင်းပေါ့နော်စိတ်အကျဉ်းနဲ့အကျယ်နဲ့အကြောင်းလေးပဲဖြစ်ပါတယ်စိတ်အကျဉ်းဆိုရင်10မျိုးရှိတယ်စိတ်ကျယ်40ဆိုတာဘာတွေလဲဆိုရင်အထက်မှာဒါပြောပြခဲ့တဲ့လေ့လာခဲ့တဲ့အတိုင်းပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ